ပေရူးမှာမိုးရွာသွန်းမှုများနဲ့ရေကြီးမှုများကြောင့်လူတို့ပျောက်ဆုံးကနေအများပြားပျက်စီးခဲ့ရပြီးနိုင်ငံရဲ့ကမ္ဘာလှည့်ခရီးသွားလုပ်ငန်းအချက်အချာအင်ကာအင်ပါယာရဲ့ယန္တနာတစ်ပါးဖြစ်တဲ့မာချူပီချူမြို့ဟောင်းမှာလူပေါင်း900နီးပါးကိုဘေးလွရာရွှေ့ပြောင်းပေးခဲ့ရကြောင်းကမ္ဘာလှည့်ခရီးသွားလုပ်ငန်းဝင်ကြီးဌာနကဇန်နဝါရီလ24ရက်တနင်္လာနေ့မှာပြောကြားခဲ့ပါတယ်။အခုအချိန်ထိအောင်အင်ကာရီကုမ္ပဏီအပါအဝင်ပီရူးယထာကုမ္ပဏီတွေနဲ့ညှိနှိုင်းပြီးအေကာမာယိုမြေရေရှင်မှုကြောင့်တောင်းတနေတဲ့ကမ္ဘာလက်ခီးသွား889ဦးကိုမာချူပီချူကနေယထာလန်ပေါက်တဲ့အနည်းအနာကခီးသွားမြို့တော်အိုလန်တီလန်ဘိုမြို့ကိုလွှဲပြောင်းပေးလိုက်ပြီလို့ဝင်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။မာချူပီချူမှာမိုးတဲထန်စွာရွာသွန်းမှုကြောင့်မြို့အတွင်းကဖြတ်သွားတဲ့အယ်ကာမာယိုမြေကြီးရှန်တက်လာပြီးကဘာများတိုက်စားကရေလွှမ်းမိုးမှုတွေဖြစ်ပေါ်လာခဲ့ပါတယ်။မြေကြီးတက်လာမှုကြောင့်လူတို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးအခြားတူပျောက်ဆုံးနေကြောင်းနဲ့အဆောက်အုံတွေအပြင်မြေထားလမ်းပိုင်းအများပြားလည်းပျက်စီးခဲ့ရကြောင်းသိရှိရပါတယ်။တနင်္လာနေ့မှာဓာတ်မြေဩဇာဈေးနှုန်းတွေမြင့်တက်မှုကြောင့်စိုက်ပျိုးရေးဝန်ကြီးကိုယာတူးကနှုတ်ထွက်ပေးဖို့တောင်းဆိုတဲ့လယ်သမားတွေကအနေအထားမျိုးတွေကိုတွာလာခွင့်ဖြတ်တောက်ထားကြောင်းဒေသခံမီဒီယာတွေကဆိုပါတယ်။မိုးရွာသွန်းမှုကြောင့်အရေးပေါ်အခြေအနေမှာအသုံးပြုနေတဲ့မာချူပီချူယထာလန်လည်းပိတ်ဆို့မှုတွေထဲမှာပါဝင်ပါတယ်။အဆိုပါယထာလန်ဟာအင်ကာအင်ပါယာရဲ့ရှေးဟောင်းမြို့တော်ကက်စကိုမှာအင်ကာနန်းတော်ကိုဝင်ရောက်နိုင်မဲ့အဓိကလမ်းကြောင်းဖြစ်ပြီးအခြားလမ်းခွဲတွေလည်းပါရှိပါတယ်။မိုးရွာသွန်းမှုကြောင့်ယထာလန်ပိုင်းများပျက်စီးသွားတာကြောင့်ခီးသွွားဝန်ဆောင်မှုလုပ်ငန်းတွေကို January 29ရက်နေ့အထိရပ်ဆိုင်ထားဖို့စီစဉ်ထားပါတယ်။2022ခုနှစ်ကအင်ကာရှေးဟောင်းမြို့တော်ကိုလူပေါင်း4သိန်းခွဲနီးပါးလာရောက်လည်ပတ်ခဲ့ပေမဲ့ဒါဟာကိုဗစ်မတိုင်ခင်ကနှစ်စဉ်ခီးသွွားဧည့်သည်လာရောက်မှု 1.5 သန်းနဲ့နှိုင်းစာရင်အစမတန်ကျဆင်းသွားတာဖြစ်ပါတယ်။